แล้วติงแอสารีติงแอสารสักลีสักตัวอย่างအဲ့ဒီမြန်မာဆိုတဲ့ကျွန်တော်ဒီစလုံးလေးကို copy ပွားပါမယ် copy ပွားဖို့အတွက်ကျွန်တော် reflect 2ကိုသုံးလိုက်မယ် order ဖိပြီးတော့ clean နေလိုက်ပါတယ် horizon နဲ့ဒီမှာလဲနမူနာပြထားတယ်ပုံတစ်ခုကိုအထက်အောက်လန်ခြင်းလို့ရှိရင် horizon နဲ့preview နမူနာကြည့်ကျွန်တော်လိုချင်တာ copy ဖြစ်ချင်တယ်ဒါအတွက်ကျွန်တော် copy ကိုနှိပ်လိုက်တယ်ဟုတ်ပြီအဲ့ဒီစလုံးလေးကိုကျွန်တော်ဘဲညာနှစ်ဖက်နည်းနည်းကားကျင်တယ်အဲ့လိုဘဲညာနှစ်ဖက်ကိုဆွဲကားဖို့ free transform tool ကိုရွေးမယ်ဒါကနေmouse ကိုအရင်ဖိထားပြီးရင် control order shift keyboard ကနေ3ခုစုံဖိပြီးတော့နည်းငယ်ဆွဲဖြဲလိုက်တယ်ဟောဒီပုံစံလေးပေါ့ပြီးရင်ဒီပုံလေးကိုဒီတိုင်းကြီးဆိုရင်ကျွန်တော်မလာဘူးတဖြည်းဖြည်းနဲ့အောက်ဖက်ကိုပျောက်သွားတဲ့ပုံစံဖြစ်ချင်တယ်အဲ့လိုပြုလုပ်တဲ့ပုံမိမိလိုချင်တဲ့အစိပ်ပိုင်းကိုဖော်မယ်မိမိမလိုချင်တဲ့အစိပ်ပိုင်းကိုဖြောက်မယ်ဆိုတဲ့ကိစ္စမှာအသုံးပြုရနီလန်းတွေကတော့အများကြီးရှိပါတယ်အဲ့ကျွန်တော်ယင်သင်ခန်းစာမှာသင်ခဲ့ဘူးတဲ့ clipping mask clipping mask ဆိုတာကကျွန်တော်ကိုလိုချင်တဲ့ area တစ်ခုကိုကိုလိုချင်တဲ့ area တစ်ခုကိုကန့်ထားမယ်ကိုအသုံးပြုလို့တဲ့ပုံနဲ့ slip map ပြီးတော့ right click make clipping mask လို့ပေးလိုက်ရင်ဒီထဲကိုတွေ့ရပြီးတော့အပြင်ကိုဖြောက်သွားတာအဲ့ clipping mask ကိုမှကိုလိုရာပြင်ကျင်တယ်ဆိုလို့ရှိရင် right click isolate ဆိုပြီးတော့ဝင်လိုက်ရတယ် isolate ဆိုပြီးဝင်လိုက်တော့ခုန clipping လုပ်ထားတဲ့အတွင်းထဲဝင်ပြီးတော့ကိုကသူ့ရဲ့အထားသူအနေထိုင်လေးတွေပြောင်းရွှေ့ဒါလုပ်ပြတယ်ပြီးပြီဆိုရင် right click exit ဆိုပြီးပြန်ထွက်ရင်ဒါကျွန်တော်ပြန်ပြီးတော့ပြင်ဆင်တည်ဖြတ်တာဒါပြီးတက်သွားတာပေါ့ဒါ clipping mask တပေါ့သို့တော်လည်းသူဒီပုံအသေးပေါ့တဖြည်းဖြည်းနဲ့ပျောက်သွားတဲ့ပုံစံဥပမာဟောလိုပုံစံမျိုးလေးဖြစ်ချင်တဲ့ကိစ္စမှာကြတော့အဲ့ clipping mask ကလုပ်လို့မရဘူးသူကဟိုတီတီပြက်ပြက်ကြီးသူကဖြစ်နေမှာအဲ့လိုအနူးရင်နေပုံစံနေနဲ့ပေါ်တာပြူတာလှုပ်ချင်လို့ရှိရင်ကျွန်တော်အသုံးချမှာကဝင်းဒိုးထဲကကျွန်တော် transparency ဆိုတာကိုကျွန်တော်သုံးရပါမယ်ဝင်းဒိုးထဲက transparency ဆိုတဲ့ box ကိုဒါသုံးချရတယ်ဟုတ်ပြီဆက်ပြီးတော့ကျွန်တော်ဖြည့်ရှင်းပါမယ်ဒီကောင် clipping mask ခဏပြန်ဖြုတ်လိုက်မယ် clipping mask ကိုဖြုတ်ချင်ရင် right click release clipping mask ဆိုပြီးဖြုတ်လိုက်ရင်ဒါပြန်ကွဲသွားတယ်အဲ့တော့ဆက်ပြီးတော့ခုနပုံရိပ်ကိုဆက်ပြောကြအောင်ဆိုပုံရိပ်တစ်ခုကိုကျွန်တော်အမဲရောင်လေးဖြည့်ထားမယ်ဆိုပါစို့အဲ့ပုံရိပ်နဲ့သူ့နဲ့ကိုဆက်မှတ်ပြီးတော့ make mask ဆိုပြီးကျွန်တော်နှိပ်လိုက်တယ် make mask ပြီးနှိပ်လိုက်တဲ့အခါမှာအမဲရောင်ဖြည့်ထားတယ်ဆိုရင်ခုနကအမဲရောင်ဆစ်ဆစ်မဟုတ်တော့သူကပုံကိုကပါပါလေးဖြောက်ထားတာတွေ့ရမှာဖြစ်ပါတယ်ပြန်ဆန်းကြည့်ပါဦးမယ် right click control z ဟာဒီစဝိုင်းကိုကျွန်တော်အဖြူရောင်ဖြည့်မှာဘောကပုံရိပ်တစ်ခုစဝိုင်းကိုကျွန်တော်အဖြူရောင်ဖြည့်တယ်အဖြူရောင်ဖြည့်တယ်အဖြူရောင်စဝိုင်းနဲ့ဟာဒီပုံတွေကိုဆက်လက်မှတ်ပြီးတော့ make clipping mask ပြုလုပ်တဲ့အခါမှာ
transparency ဆိုတဲ့ box ထဲမှာနောက်က background အမဲတရားအဖြူဒီမှာမြန်မာဆိုတဲ့ object ကလေးပုံကိုကြည့်လိုက်တော့အဖြူအဝိုင်းအတွင်းမှာပုံကိုမြင်ရတယ်အဖြူရဲ့အပြင်ဘားကအမဲမှာပုံကိုဖျောက်ထားတာတွေ့ရတယ်ဒါဒီ photoshop သုံးမှုတယ်ဆိုရင် photoshop ပဲဆိုရင် layer mask နဲ့သဘောတရားအတူတူပဲပုံရဲ့အဖြူသားပေါ်တယ်ဆိုရင်ပုံဖော်ခြင်းဖြစ်ပြီးတော့အမဲသားဖြစ်ရနေတာပုံကိုဖုံးခြင်းဖြစ်တယ်ဆိုတော့ဒီတဲမှာပဲကျွန်တော်ကထပ်မှန်ပြီးတော့အဖြူကွက်ဖြစ်လိုက်တယ်ဆိုရင်ဒါပုံဖော်တာဖြစ်တယ်အဲ့တော့ဒီ transparency ဆိုတဲ့နေရာမှာ mask တွေကိုသုံးတဲ့အခါမှာဒီဘက်ကမူရင်းပုံဖြစ်တယ်ဒီဘက်ကအဲ mask အဖော်အပြုကိုပြုလုပ်မယ်နေရာဖြစ်တယ်ကိုပြုလုပ်မဲ့အကြောင်းအရာကို select တေချာမှတ်ရတယ်။ဒီဘက်ကပုံကိုပြုပြင်စရာရှိလို့လုပ်မယ်ဆိုရင်ဒီဘက်ကို select မှတ်တယ်။ကိုလိုတာကိုဒါပြင်တယ်။အဲ့တော့အလဲမှာသူတို့နှစ်ခုတွဲပြီးတော့ link တန်ကြိုးလေးပေးထားတယ်။သူ့ကိုဖြုတ်လိုက်တယ်ဆိုရင်နှစ်ခုတွဲမဟုတ်ဘဲနဲ့သူ့ကို select မှတ်တယ်ဆိုသူသားလင်းရွေ့ပြီးတော့ဟိုဘက်ကစဝိုင်းအဝိုင်းပေါက်ကဒီတိုင်းပဲကြံတယ်။ဒီဘက်ကိုရွေ့ပြီးတော့ရွှေ့တယ်ဆိုရင်ဒါဒီဘက်ကဒါကိုလိုချင်တဲ့ပုံစံလိုရအဲ့ဒီမှာအားတာမှုတစ်ချက်ကအယောင်အနုရင်တွေတုံးလို့ရတယ်ဆိုတာပါပဲဟိုစဝိုင်းကိုသူက gradient တုံးလိုက်မယ်ဆိုပါစို့ gradient ကျွန်တော်တုံးဆက်လိုက်တယ်ဆိုရင် gradient ရဲ့ gradient ရဲ့gradient ရဲ့အမဲကျတဲ့အပိုင်းတွေဟာပုံကိုမြင်တွေ့ရမှာဖြစ်ပြီးတော့အဲပုံကိုဖြောက်ထားမှာဖြစ်ပြီးတော့အဖြူကျတဲ့အပိုင်းတွေဟာပုံကိုမြင်တွေ့ရမှာဒါဖြစ်ပါတယ် okay အဲ့တော့ဒီ layer ဒီ mask ကိုကျွန်တော်ပြန်ဖြုတ်မယ်ဆိုရင်တော့ release ကိုသုံးပါတယ်ဒီသဘောတရားတွေပေါ့ဟုတ်ပြီအဲ့တော့ခုဒီနေရာမှာကျွန်တော်ဒါကိုရှင်းလင်းအောင်လို့ဟောဒီမြန်မာဆိုတဲ့စလုံးရဲ့အပေါ်မှာသူ့ကိုတောင်းမန်စတူကန်အဖြူရောင်လေးဒါပေးထားမယ်ဒါတည်တာထင်ရှားစေအောင်လို့နမူနာပြခြင်းလို့ဟုတ်ပြီအဖြူရောင်ပေးထားပြီးတော့ဟောဒီမြန်မာစလုံးနဲ့သူ့နဲ့ကိုဆက်လက်မှတ်ပြီးတော့ make mask ကိုနှိပ်ဒီမှာလဲဖြူပြထားတဲ့ပုံကိုအဖြူပြတဲ့နေရာတွေဟာပုံကိုမြင်တွေ့ရမှာဖြစ်ပြီးတော့အမဲဖြစ်တဲ့နေရာပုံကပျောက်သွားမှာဖြစ်တယ်။သူ့ကိုနည်းနည်းတော့ရွှေ့ကျင်တယ်ဆိုရင်ဟောဒီပုံရိပ်ပပခြင်းမှုဆိုရင်တန်ကြိုးလေးကိုဖြုတ်ပြီးတော့လူတို့ဖို့လျှော့ကျွန်တော်လှုပ်လို့ရတယ်။ဒီဘက်ကိုဆက်လက်မှတ်တယ်။ဒါပါသေးခြင်းတော့တကယ်တမ်းကျွန်တော်ခုကအဖြူကွက်နဲ့ဖြူကွက်ကိုဒါပြင်ဆင်တီးဖြတ်နေတာအဲ့ဒီအဖြူကွက်ကိုပုံတစ်ဖြည်းဖြည်းနဲ့ပျောက်သွားတဲ့ပုံဖြစ်စေရန်အတွက်ဟောဒီ gradient ကိုကျွန်တော်သုံးလိုက်ပါမယ် gradient ကိုအပေါ်ကနေအောက်ကိုပျောက်ချင်တာဆိုတော့အပေါ်ဘက်ကဖော်ခြင်းနဲ့ဆိုရင်အပေါ်ဘက်ကိုအဖြူကျရမှာဖြစ်တယ်အောက်ဘက်ကအမဲကျရမှာဖြစ်တယ်ဒီတော့ဒီလိုမှတ်လိုက်အဲ့ဒီထဲမှာမှကိုလိုချင်တဲ့စိတ်ပိုင်းလေးကိုပြန်လဲကစားဖို့အတွက်ဒါလူသလိုဒါဟာ shorting လုပ်လိုက်ပါမယ် shorting လုပ်လိုက်ပါမယ်ဟုတ်ပြီနော်အဲ့တော့ကိုလိုချင်တဲ့ဘိုင်းဒီဖြူပြရမယ်ဒီလိုမျိုးလေးတစ်ဖြည်းဖြည်းနဲ့ဒါပျောက်ွယ်သွားတဲ့ပုံစံကိုပြုလုပ်ယူခြင်းဖြစ်ပါတယ်။အပြီးတော့မှသူ့ရဲ့အထူအပအားကိုပြန်လျှော့မယ်။ဟ
obesity obesity ရှော့တယ်ဆိုတဲ့နေရာမှာလေကိုကဘယ်ရောက်ရှော့မှာတော့လေယာဉ်ကိုဒီဘက်ကပုံကိုရှော့မှာလာဒီဘက်ကဘတ်လောက်ထားတဲ့ object ကိုရှော့မှာလာရှိသေးတယ်အဲ့တော့ကရှော့ကျင်တာဒီဘက်ကကောင်ရှော့ကျင်တယ် obesity ရှော့ပလိုက်တယ် obesity ဆိုတာကတစ်ခုလုံးကိုကျွန်တော်ပါလက်အောင်လုပ်လိုက်ခြင်းကိုပြောပါတယ်ဥပမာကျွန်တော်ပုံရိပ်တစ်ခုအယောင်တစ်ခုရှိမယ်ဆိုပါစို့အဲ့ဒီပုံရဲ့အားကိုရှော့ကျင်တယ်အကြီးပေါက်အားကိုရှော့ကျင်တယ်ဆိုရင် obesity လို့ခေါ်တယ်ဒါဆိုရင်ဒီအနီရောင်ဟာပိုင်းရောင်ဟာခပါပါလေ obesity များလေအယောင်ပိတ်လာလေ obesity များလေအယောင်ပိတ်လာလေဒီသဘောတရားကိုပြောတာပါ okay ငါသားလေးကိုပြင်ပေးပါနော်အားလုံးစိတ်ချမ်းသာကုကြမ်းမှာရှိကြပါစေ